ဟုတ်ကဲ့ပါအပရိသတ်တွေအရင်ဆုံးမိတ်ဆက်စကားလေးပြောပြပါဟုတ်ကဲ့ပါအပရိသတ်တွေအားလုံးပဲမင်္ဂလာပါမင်းမြို့ပါဟုတ်ကဲ့ပါအဲ့တော့မြေလေးတော့ပြင်ဆင်ထားတဲ့မိကုံလေးပါရှင် ကျမနာမည်မင်းမြို့ဘာတောင်းလို့ကောင်မှာနေပါတယ်ဟုတ်ကဲ့ပါဟုတ်ရောက်ရောက်ပြေလုံးဝင်ပါသေးပါလားပြေလုံးနော်အာကိုကအမတီဖိုတယ်လန့်စင်တာကတယ်လန့်တွေထဲမှာပထမဆုံးကင်မီစုရရှိတဲ့သူဆိုတော့စိတ်ထဲမှာဘယ်လိုခံစားရပါလဲတဲ့ဟုတ်ကဲ့ပြင်မင်းမြို့ခါအာပျော်ပါတယ်အခုလိုမျိုးဟိုပါပေါ့နော်ကို ငွေငယ်လေးရနေပြီးတော့ဒီ16ဆက်ခွန်နေရနေပြီးဒီအမတီဗီ4မှာဒီတရုတ်ဆောင်စားလုပ်ထဲရနေအခုချိန်ထိအားပေးရပြည်သက်တွေလည်းကျေးဇူးတင်နေပေါ့နော်ပြီးတော့ ရိုက်ခဲ့တဲ့ series တွေနောက်ပိုင်းမှာဒီရုပ်ရှင်တွေရိုက်လာပြီးတော့အခုလိုဒါ Forever Group အတွက်ကိုကိုတိုင်းနဲ့ဝမ်းတာပြီးတော့အဲဆရာတို့အနီလေးတို့ကလည်းဒါဝမ်းတာပေးကြရပေါ့နော်အတင်နိုင်လည်းလုပ်ပေးကြရဆိုတော့ပြောရှင်းကြအဲ့အတွက်အရန်ကိုလည်းပြောပါတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်ထပ်မိကုံးလေးရ အဲ့အကြံတော်ဘယ်လိုပြောမလဲအမတီဗီ4တန်းတန်းစင်တာတွေကနေအကယ်ဒမီစုကိုတဲ့ဒုတိယမြောက်ရယူနိုင်မဲ့ရခိုင်နှုန်းများတဲ့သူကဘယ်သူဖြစ်မလဲကောင်းမြတ်စံပြပြီလားဟုတ်ကဲ့ဘယ်လိုလဲစမတန်းပြချင်တယ်ကောင်းမြတ်စံလို့ပြပြီအဲ့ဒါတော့ဒါရုပ်ရှင်အဓိကကိမ့်မဲ့ရုပ်ရှင်ရိုက်တာများတဲ့သူပေးရဆိုတော့ဟုတ်တယ်ဒီရုပ်ရှင် ကမြန်းများရှိပြီးတော့အဓိကကဟိုကိုတိရုပ်ဆောင်ကအလုံးကောင်းကြတာပေါ့နော်သူကနေသူဟိုသူ့ကရက်တာနဲ့သူဆိုတော့ဟိုကိုယ့်ရဲ့ဟိုကိုလုံနိုင်တဲ့အပိုင်းနဲ့ကိုယ့်ကိုပြီးတော့တိရုပ်ဆောင်တယောက်ဆိုတော့လည်းကိုယ့်ကိုလုံးလုံးပိုင်ခွင့်ပေးရဆက်ရမှာလဲအဲ့လိုမျိုးစုတွေမှန်းလို့ရတာပေါ့နော်ဆိုတော့အဲ့လိုမျိုးဟိုအားလုံးတော့တော်ပြီးသားဆိုပေမဲ့ကိုယ့်ကိုယ်တိုင်တကယ်ကိုခွင့်
တကယ်မစ်စမရခင်နေကြပြီးပြောင်းလဲသွားတယ်ကိုယ့်ရဲ့စိတ်ခံစားချက်စိတ်ခံစားချက်အလိုပေါက်လာတယ်အဲ့လိုမျိုးဆိုတာချက်ပေါ့နော်ရှိပါဘူးဟုတ်ဒီအိမ်မှာပဲနော်ဒီအိမ်မှာပဲဟိုနောက်ရိုက်မရုပ်ရှင်ကားရတော့ပို့ပြီးတော့ဟိုဟာပေါ့ကိုနဲ့မရိုက်ဖူးသေးရဲ့ရုပ်ရှင်ဟိုဇလန်းပုံစံမျိုးလေးရောပို့ပြီးတော့ရွေးပြီးတော့ရိုက်မယ်ပေါ့နော်ဟိုကားရိုက်ခွန်အားလေးရအောင်နော်ဘုရားရောင်းဝင်ကြီးရအောင်ဟိုအဲ့လိုပေါ့နော်ညာသေးတဲ့သူတော့ပြဿနာမရှိဘူးရပြီးသားသူတော့ကျတော့အဲပို့ပြီးတော့ဟိုပြီးစလွယ်လုပ်လို့မရအရန်တောင်ကြီးရပို့ပြီးတော့လဲတောင်ဝင်ပို့ပြီးတော့ခရုစိုက်ရတာပေါ့နော်ဟုတ်တယ်ဟုတ်တယ်ဒီနောက်တစ်ခုတစ်ခုပြောင်းမြန်နေလှန်တာတော့နော်အဲ့လိုဖြစ်နေရကိုကပကြီးပညာကိုလည်းတတ်ထားတဲ့သူဖြစ်တဲ့အတွက်ကိုတရုတ်ဆောင်တဲ့အနုပညာဘက်မှာရောပကြီးပညာကဘယ်လောက်ထိထောက်ပံ့ဖြစ်လဲတဲ့ဘဝမှာအမှန်တရားအနေနဲ့တပုံသာဆွဲရမယ်ဆိုဘလို့ပုံလေးဆွဲပြမယ်လင်းပုံလေးဆွဲမယ်ကဲဆောက်ဆွဲကြာလိုက်နှစ်နှစ်ရှိမှပြီဆွဲပြလင်းပေးမယ်လေလင်းချိတ်ထားမယ်ဆိုချိတ်ထားမယ်အင်းပကြီးပညာကတော့တော်ကာလာလေးရဆက်တာဆိုတော့ဟိုဒီရုပ်ရှင်ဘက်မှာဒါမဲ့ဟိုနုပညာဆိုတော့အကုန်လုံးကတော့တူတာပေါ့နော်အယောင်လေးတွေပြီးတော့ဟိုဘယ်ယောင်နဲ့ဘယ်ယောင်နဲ့ပေါင်းရင်ဘယ်လိုမျိုးလေးလိုက်တယ်ပေါ့နော်အဲ့လိုမျိုးလေးတော့ရှိတာပေါ့ဟုတ်ကဲ့ဟိုအရင်ဆက်ဆက်နေရမျိုးမဟုတ်ဖြစ်မဲ့လေဟိုဒီအယောင်ပညာနဲ့ပတ်သက်ပြီးရောစတိုင်လစ်တွေဆိုလည်းအဲ့လိုပဲပေါ့နော်အယောင်လေးတွေနဲ့ဘယ်ဟာအတွဲဆက်လေးဆိုဘယ်လိုဆန်းလဲဆိုအဲ့လိုမျိုးလေးတော့ပို့ပြီးတော့တည်လာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါစီးစမနော်မမစီးစမလေးကောင်းလေးစားရစားကြစားရနော်ကောင်းလေးစားရမိမေကိုကြိုပြီးထားဟုတ်လဲလင်းလေဟဲ့လားဗာမေးဝင်လဲဗာမေးထားတာလဲဗာမေးထားတာလဲကျွန်မတို့ကလည်းသိတယ်မရဘူးသိရတော့ရှိသေးတယ်မင်းမပါလားကြည်ရသေးအဖြေကအဲ့လိုလိုအပ်တဲ့အဲ့ဒါဆိုရင်တော့စိတ်ဝင်စားသွားတယ်ဒီမေးခွန်းဗာမေးခွန်းလည်းချီးလာဟုတ်ပါဘူးဗာမေးပါလားဆိုကိုစိတ်သက်ကြနေချိန်မျိုးမှာဘာတွေလုပ်နေလဲပြီးတော့ကိုယ့်ရဲ့စိတ်ကိုဘယ်လိုပြန်ပြီးတော့ကုသပြီးနေတစ်တွေဘယ်လိုနည်းလမ်းနဲ့အားရင်ပြန်ယူပါလေဆိုတော့သားမီးတွေအောင်တင်းတုံတယ်ဟုတ်ပြီဆက်ဆက်ပြီးတော့လေဟုတ်တယ်နော်ဒီမှာတော့ညကလေကပ်စစ်ပေါ့ပါစိတ်ပေါ်သွားတာပေါ့ပြောပြပြရည်စိတ်ထဲကြရင်တော့လေဟိုလိုကိုကကိုတယောက်ထဲနေပြီးတော့တခုခုအလိုရုပ်ရှင်ကြည့်ရပဲဖြစ်ဖြစ်ဒီဟာကြီးကိုပြန်တွေးပြီးတော့မနေဘူးပေါ့နော်ဟာအလိုဟိုစိတ်ထဲကြလို့ပြန်တွေးနေလို့ရှိရင်အဲ့ဒါကြီးကပူပြီးဖြစ်ပြီးတော့မယုံထွက်နိုင်ရောပူပြီးစိတ်ထဲကြကြအောင်ဆိုတော့ကိုကကိုနေအမော်တီဗေးရှင်းဖြစ်တဲ့လို့ချင်းလေးတွေတချင်းဆိုလည်းအခုနောက်ပိုင်းလို့အလွမ်းတချင်းတွေနားမထောင်ဖြစ်တော့ဖြစ်တဲ့ချင်းလေးတွေမြူလေးကမလေးနော်လေးကမလေးနော်ဖြစ်တဲ့ချင်းလေးနဲ့လို့ဒါတွေကဇာတိပြမော်တီဗေးရှင်းဖြစ်တဲ့အဲ့လိုဟာမျိုးလေးနားထောင်တာပေါ့နော်ဟိုကို
ဟိုပြီးတော့ဟိုစိတ်တက်တက်ကြွတယ်ဆိုပြီးတော့အဲ့လိုစအောင်ဆိုလဲစိတ်တက်တက်ကြွအဲ့ဟိုအဲ့ဒါဘာလို့ကြည်လာလားမသိရအောင်ကျမလည်းလာတော့လေလာတော့ရပါဘူးအမြဲတက်ကြွရတယ်အလင်းမရနော်အဲ့လိုစိတ်ဟိုစအောင်ဆိုလဲကိုကိုကိုဟို healing ဖြစ်တဲ့ဟာလေးတွေငါဟိုဖတ်ဖြစ်တယ်ဟုတ်ကဲ့အဲ့ဒါပို့ပြီးတော့ကောင်းတယ်ပြီးတော့အခုနောက်ပိုင်းဟိုစအောင်ဆိုရင်အခုနောက်ဆုံးဖတ်ထားတာဒါยูอ่ะยอยูนิเวิร์สป่ะเนาะอะไอ้สาอုံမျိုးนี่สุภาพผิดเด้ป่ะโกโกไรโกต้วยแต่ต้วยอ่ะแล้วโกโหเปลี่ยนพี่แล้วโกอาจจะก้าวเนี่ยต้วยไปต้วยอ่ะเนาะป่ะเนาะโหไม่ก้าวเนี่ยต้วยမျိုးဆိုလို့ရှိရင်ไอ้တိုင်းผิดเด้ป่ะဟုတ်တယ်ဆိုတော့လူတွေကก้าวเนี่ยစိတ်ထားပြီးก้าวเนี่ยต้วยไปต้วยเนาะปูပြီးတော့ไลฟ์ด้วยปูก้าวเนี่ยโกสิก้าวเนี่ยอย่างเดียวล่ะဟုတ်တယ်ยูนิเวิร์สก็เสร็จจ๋าล่ะเดี๋ยวต้วยโพไลฟ์ดูโหสิเปลี่ยนอย่างนี้ก็ผิดเด้โอเคป่ะမောင်လေးရှင်းမြင်းနဲ့ကအရန် close ဖြစ်တဲ့အတွက်မောင်လေးကိုအမအကြောင်းအနေနဲ့ဘယ်လိုမြင်မိပါသလဲတဲ့မောင်လေးရှင်းမြင်းရင်ဖွင့်လာတဲ့အကြောင်းအရာတွေကမိမိသိရင်စုခံရနိုင်တဲ့အကြောင်းနှစ်ခုဘာအကြောင်းအရာဖြစ်မလဲအရင်ဖွင့်လာတယ်သူအဲ့လိုမျိုးရင်မဖွင့်ရယ်လေဖွင့်ပါဦးနော်အဖွင့်ဘူးနော်ကျွန်မပဲတိုက်လေးတိုက်တာအော်ကြောလိုက်တာလားကြောပါဘူးအဲ့ဒါရင်မဖွင့်ဘူးလို့ပြောတာရင်ဖွင့်လာတော့တိတ်ပါရင်ရှင်းမြန်းလိမ့်ပါလိမ့်ပါပါတယ်အဲကိုကအနုပညာလုံးနဲ့အချိန်ပြည့်နေရအောင်စီးပွားရေးစတင်လှုပ်ဆောင်မှုအတွက်ဘုသူစီကအကြံဉာဏ်ယူခဲ့ပါတယ်တဲ့စီးပွားရေးလုပ်ငန်းတွေမှာရောအနုပညာလုပ်ငန်းတွေမှာအများဆုံးနဲ့အထီးရောက်ဆုံးအကြံဉာဏ်ပေးနိုင်တဲ့သူတယောက်ကတယောက်ဆိုရင်ဖေဖေနဲ့မေမေပြီးမောင်လေးပြင်ဘုသူဖြစ်မလဲကိုမိသားစုအပြင်မှာဘုသူဖြစ်မလဲဘုသူဖြစ်အဲ့ဒါတော့ဟိုပါဒါတင်စရာမြင်စရာတွေပါပဲစီးပွားရေးလုပ်ငန်းတွေပတ်သက်ပြီးတော့အခုအော်ဒီအမေရောပြီးတော့ဒီပေါ့နော်အခု skin care လုပ်နေ rejuvenate ဆိုလို့ရှိရင်တော့ထိုင်းနေနဲ့အဲလဲပါတယ်ဆိုတော့ partner တွေနဲ့အဲ့လိုမျိုးဟိုသူတို့ကလည်းအရင်တည်းကလိုစီးပွားရေးဟိုလုပ်နေကြသူတွေဆိုတော့အဲ့လိုပေါ့ဟိုသူတို့ရှီကလည်းကြံ့ဉာဏ်နေရတယ်ပြီးတော့ဟိုဆရာဂျွန်တို့ပြီးတော့လင်းတို့ဆီကလည်းကြံ့ဉာဏ်နေရတယ် skin care ဘိုင်းနဲ့ပတ်သက်လို့ရှိရင်ပေါ့နော်ပြီးတော့တခြားဟိုပေါ့ဟိုကိုမသိဒါကောချအနုပညာပိုင်းမဲ့ပို့ပြီးနားလဲတာဆိုတော့အဲ့လိုတခြားဒီနားလဲတက်ကြွနေသူတွေစီရပဲလိုမျိုးယူတာပေါ့နော်တခြားအလုပ်တင်နေပတ်သက်ရင်တော့လဲဟိုဒါမိသားစုရှိရတော့အများဆုံးဒါဟိုဆွေးဖြစ်တော့ပေါ့နော်တိုင်းမင်းဖြစ်တာဟုတ်ကဲ့မိမိပေါ့မိမိပေါ့မိမိတောက်ချောက်ဟုတ်တယ်အမြင်တော့မီလီနာနေပြီးအမြင်နဲ့ချိန်ပြီးချိန်ဆုံးလာမှလည်းကားမောင်းလဲသူပဲနော်ဟုတ်တော်လိုက်တာနော်နော်လေအဲ့လိုဖြစ်နေအကိုရဟုတ်နောက်တစ်ခုကကိုနိုင်ငံတွင်မှလည်းမဟုတ်ပဲပြည်ပနိုင်ငံကိုထိုးဖောင်းမဲ့စိတ်ကူးအကြံဉာဏ်တဲ့အစီအစဉ်တွေရှိပါလားအဲ့ဒါကြာဘယ်လိုမျိုးပြောတာလဲမသိဘူးနော်စီးပွားရေးရဆိုရင်ပေါ့အခုဆိုရင်လည်းစီးပွားရေးရပေါ့စီးပွားရေးရဆိုဒါကတော့ဟိုပါပေါ့နော်ဟိုအခွင့်အရေးပေါ့လည်းမူတည်တာပေါ့နော်အခွင့်အရေးရပြည့်စုံမှုရဆိုတော့အကောင်းဆုံးတော့ဟိုဒီစီးပွားရေးဘိုင်းနဲ့ပတ်သက်ပြီးပဲဖြစ်ဖြစ်အနုပညာဘိုင်းနဲ့ပတ်သက်ပြီးပဲဖြစ်ဖြစ်ကိုယ့်ရဲ့ဟိုစုံစမ်းမှုရပြီးတော့ကိုယ်ပေါ့ကန့်နှံ့လာမယ့်အခွင့်အရေးနဲ့လည်းမူတည်တာပေါ့ဟုတ်တယ်ဟုတ်တယ်ကွာတော့အကောင်လုံးလုပ်ချင်တာအကောင်လုံးအခွင့်အရေးပေါ်မူတည်ပြီးတော့ကိုအကောင်ဆုံးစ조사တော့မှာမေလေးရဲ့အခြေအရေးကိုလည်းပြည်သက်ကစိတ်ဝင်စားနေရဖြစ်တဲ့အတွက်အခြေအနေထူးခြားမှုပေါ်ရှိနေပြီလားကိုတပ်ဘဝလုံးစားအတွက်ရွေးချယ်မဲ့သူကဘလို့အချက်မျိုးရှိနေလုံလောက်ပြီလဲဆိုတော့အာမဖြစ်ချင်းကြော်လိုက်တယ်မိဟုတ်လို့ဘဝအဲ့လိုမျိုးဆိုတာဒီကတော့ကိုတန်ဖိုးထားပြီးတော့ချစ်ပေးတဲ့သူမျိုးပေါ့เนาะပြီးတော့အဓိကကိုနဲ့တိုက်လူမျိုးတူရဲလူမျိုးဆိုတော့ကောင်းတာပေါ့เนาะဟိုအချင်းချင်းတိုင်မင်းလို့လည်းရပြီးတော့ဟိုမိသားစုရောအလုပ်ကောနားလည်ပြနိုင်တဲ့သူဆိုတော့ရွေးချက်ဖြစ်မှာဟုတ်လေတိုက်မင်းမင်းเนาะလေပါတိုက်မင်းမင်းเนาะလေဒီစီအားနဲ့အကျဉ်းရပြီကွာတချင်းတွေကိုလည်းဖန်တီးနေရဖြစ်တဲ့ကြောက်မကြောက်မကြောက်တော့ကောင်းအဲ့လိုမျိုးလေးပေါ့เนาะအဲ့လိုမျိုးလေးပေါ့ဖြစ်တဲ့တဲ့ဘလို့အသက်ဆန်းမျိုးဟာပြိတက်ကိုချပြသွားဖို့အစီအစဉ်ရှိပါလေ။ဂီတနဲ့ပတ်သက်ပြီးတော့သူရိယာပညာမျိုးသင်ယူသွားဖို့အစီအစဉ်ရှိပါလေ။ဟိုတချင်းကတော့အများကြီးအဲ့လိုလုပ်တဲ့အရာတော့မဟုတ်ဘူးပေါ့နော်။ဟိုလိုဝါဒနာပါပြီးတော့ကိုကြိုက်တဲ့အဲတချင်းမျိုးစားလေးဆိုတော့အဲ့လိုလုပ်ဖြစ်တာပေါ့နော်။ကိုကရုပ်ရှင်မင်းသမီးတယောက်ဆိုတော့ဆံပြပုဂ္ဂိုလ်ဖြစ်နေတဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာထိန်းချုပ်ပြီးနေရတဲ့အခြေအနေရှိပါလား။အလော့လို့ပြောလိုက်။အဲ့ဒါတော့ဟိုရှိမှာပေါ့နော်။ဟိုဒီအပြင်သွားတာလာတာပြီးတော့တိတ်ဗမဲ့အပြင်အရန်ထွက်တဲ့သူမျိုးမဟုတ်တော့ဟိုအရန်ထိန်ချုပ်ရတာမျိုးတော့မရှိပါဘူးဟိုအလုံးနဲ့အိမ်နဲ့ပြီးတော့အဲ့လိုမျိုးပြီးတော့ကိုခင်တဲ့သူတွေနဲ့အဲ့လိုဟိုတွေ့ရမျိုးတွေဒါအဲ့လောက်ပါပဲဆိုတော့အများကြီးအဲ့လိုထွက်တဲ့သူမျိုးမဟုတ်ဘူးဆိုတော့လင်းနဲ့တူရင်လင်းလည်းအဲ့လိုမျိုးပဲဟုတ်တယ်ဟုတ်တယ်ကျွန်မတို့ဆက်ဆက်တယ်ဖူဝင်မထွက်တာသူကလည်းနော်ဟဲ့ညီစားတယ်အင်းပုံလေးပဲမဟုတ်ဘူးကျွန်မတို့ကြွတ်ပါတယ်ဖူဝင်မထွက်ဘူးမြေစီးတယ်ကိုကခီးတစ်ခုကိုတငယ်ချင်းကရောက်နေသွားမယ်ဆိုဘယ်သူတွေခေါ်ရမလဲ
我们是东药的。东药耶。东药耶。东药。对呀，南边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 呀，是吧？等眼睛没了，还能。哎，快点，这么好听，这么好听，快看脸色，拿不来了。拿不来，拿不来。嗯，我呢？这都你要不？拿出去都你要，这都你要着。你要脸皮的要过来过来。过不脸来了。脸皮的要，没脸皮的要。没没过来没你。哎，没过来，还有没有啊？没呢。啊。OK 吧，啊，第二第二个，妹妹 welcome 嘛不？妹妹来啦，妹妹 welcome， 妹妈，哎呀，对啦，孟达，对吗？妹妈，妹妈，干干什么？妹妈，啊，新娘不要过来吧，忙里不要来，忙里不要来，好，忙嘛，然后，不嘞，新郎都要得看你嘞，怎么来忙里不得看你？看嘛，看嘛，你来着呢？你看有家庭家的，家的啥不是？新娘都问你，family room 你来吧，然后忙里不得嘛他？没，你家肯定你也参加看嘛。哎，我以为，你家的生意就大一点。这觉得对。对，哎吼，明天啊，公龙皮多啊，然后啥也别讲了。好的，喏，我们干啥味道的？干啥味道？这米也干，外边来了，哇，蛮多钱，哎，蛮，这苦椒也是几两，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 几然后他就把你杀了，然后这个美丽呢，就给你杀了，没事，不能那边不能 shameless 了，然后我们家人第二了嘛，啊，被杀了。